Hello everybody. Hello, alumni mingla ba. Poor match in channel league ni chudu ba le. Chro Manchester United tin ba ka ro Leicester City tin ne 1-1 tin ja le bo. Chro ko saip pye sia chin ba be. United tin ye pritha de yaung ni ne ti de mla. Ai pwe sin ko chi ka ya da. Chano ma mho paw. Toto mya mya le pyin ka ja le me lo tin ne. Leicester ka le time pat ni de lo United ka le time pat ni de. Leicester ka ma DDR lo time pat ni ba de tin su ma. Ai tin myu ko nai aw ma kan ne ne United ka na sa time pat de. ဒီခါကျကျွန်တော်တို့ဒီမလားလက်စတာစီးတီးလိုကလပ်တီးမျိုးကိုမနိုင်ဘဲနဲ့တော့ကိုယ့်ထက်ကကလပ်တီးတွေကိုသွားနိုင်ခြင်းတော့မရဘူးမန်ချက်စတာယူနိုက်တက်ဒီနေ့ပွဲတင်မှာဒီမှာခြေသွမ်းကောင်းအောင်ကစားနိုင်ကြတယ်ပါကြတယ်ဘာတစ်ခုမှမရှိဘူးယူနိုက်တက်အသင်းဒီနေ့ပွဲတင်မှာမရှုံးရတဲ့အကြောင်းရင်းနှစ်ခုပဲရှိတယ်နံပါတ်1ဒေးဗစ်ဒီဂီယာကောင်းလို့နဲ့နံပါတ်2ဖရက်ကြောင့်ပဲဒီကစားမနှစ်ယောက်ကြောင့်သာမဟုတ်လို့ရှိရင်မန်ချက်စတာယူနိုက်တက်ဟာဒီနေ့ပွဲတင်မှာဂိုးတောင်ရခဲ့မှာမဟုတ်တလို့ရမှတ်လဲတမှတ်မှရခဲ့မှာမဟုတ်ဘူးဆိုတော့တမှတ်ရခဲ့တာဒီနေ့ပွဲတင်မှာအဓိကမရှုံးခဲ့တာဒီဒေးဗစ်ဒီဂီယာနဲ့ဒါဖရက်ရဲ့ကြောင့်ပဲဆိုတော့လို့ဒီမှာဆိုရင်ယူနိုက်တက်အသင်းရဲ့ဘက်ကပေါ့နော်ကျွန်တော်တို့ဒါအဲလက်စတာစီးတီးတင်းရဲ့ပွဲတင်မှာကျွန်တော်များပြောနေကြတာရှိတယ်ပေါ့ဟာယူနိုက်တက်အသင်းရဲ့ဘက်ကတော့ဒီတယ်မလားအာလောလောဆယ်မှာပေါ့နော်ဒါတော့ဖိုးကိုဝင်ဖို့အတွက်ဆိုလို့ရှိရင်တော့ဒါ10%လောက်ပဲအခွင့်အရေးရှိတော်တယ်ပေါ့ဆိုတော့ယူနိုက်တက်မှာလက်ရှိမှာ1%လောက်ပဲအခွင့်အရေးရှိတော်တယ်လို့ကျွန်တော်တို့ပြောလို့ရတယ်။ဒါကြောင့်လဲဆိုတော့အရင်က10%ရှိလို့ရှိရင်လက်စတာလိုတရားစီလုံးနီးပါးတိုင်ပတ်နေတဲ့ကလပ်တင်မျိုးကျွန်တော်တို့မနိုင်ခဲ့ဘူး။လက်ရှိဒီကျွန်တော်တို့ဒါတရားစီလုံးမပြောပါနဲ့ယူနိုက်တက်နဲ့ကစားခဲ့တဲ့ပွဲမှာတော့မှလက်စတာတိုင်ပတ်နေကြတာတမတ်တာရအောင်ကစားသွားတာနော်သူတို့ဘက်ကတမတ်ရအောင်ကစားသွားတယ်သူတို့ဘက်ကနိုင်အောင်လည်းကစားသွားခဲ့တယ်ကံမကောင်းစွာနေပဲသူတို့တွေဂိုးတွေထက်ပြီးတော့နော်ခွင့်မပြုခဲ့ခံခဲ့ရတာနော်ဒိုင်းရဲ့ဘက်ကဆိုတော့ပြောချင်တာကလက်စတာဟာဒီနေ့ပွဲစဉ်မှာပို့ပြီးတော့အနိုင်နဲ့ထိုက်တန်ခဲ့တဲ့အသင်းနော်ရလက်ကလည်းဘာလဲ performance ကအကောင်းကြီးမဟုတ်ပေမဲ့ဒါပေမဲ့ United အသင်းမှာကျတော့ဟိုတော်တော်များများကြီးကအဆင်မပြေဘူးပေါ့နော်ညိုရိုကြီးကြီးဘာအခြေဆက်မှန်းနေမရှိဘူးတိုက်စင်မှုမပါတာက Manchester United အသင်းတွေအတကယ်အကြီးမားဆုံးပြဿနာတွေကတစ်ခုဖြစ်လာပြီရိုနယ်ဒိုမပါနိုင်ဘူးဖျားနေလို့ကာမာနီမပါနိုင်ဘူးတန်ရာကြောင့်တိုက်စစ်မှုမပါဘဲနဲ့ကစားခဲ့ရတယ်။ဟာ okay မျောနှင်းချက်ကလေးနဲ့ဒုတိယပိုင်းမှာဆန်ချိုဗါတဲ့မာကရက်ရှ်ဖို့ကိုထည့်လိုက်တယ်။ထည့်ပြီးတော့ဘဲပြောက်သွားမှမသိဘူးရက်ရှ်ဖို့ကလုံးဝမတွေ့ရတော့ဘူးပွဲပြီးတဲ့ချိန်ကြီးနောက်ဆုံးအန်တိုနီအလန်ကာနဲ့လူကန်တဲ့နေရာလေးပဲကျွန်တော်တွေ့ရတော့တာ။အဲ့ဒီချိန်ကမာကရက်ရှ်ဖို့ဘယ်ရောက်နေမှန်းကိုကျွန်တော်မသိဘူး။ဆိုတော့ယူနိုက်တက်အသင်းမှာကတည်တယ်မလား။အရင်သွေးမရှိတဲ့ကစားမားတွေအများကြီးစုပြုံနေတယ်ဗျာ။နီးပြရဲ့နီးစင်းနေတယ်လေအန်ဝင်ခွင့်ကြားဖျက်အောင်မကစားနိုင်ဘူး။ကစားမားတွေကိုယ်တိုင်ကိုယ်ကလည်းဒါပွဲနိုင်အောင်လို့လေကစားညဉ့်ညံတဲ့ကစားမားတွေရှိဖို့မပေါ်ဘူးဆိုတော့ခါကျတော့ United တင်းရဲ့ဘက်ကနော်ခြေစွမ်းနေမကောင်းတာမဟုတ်ဘူးကစားမားတွေရဲ့စိတ်တက်ကလည်းမကောင်းဘူးဒီကစားမားတွေရဲ့ဒီပုံစံဒီစိတ်တက်နဲ့ဒီတင်းမှာဆက်ရှိနေတယ်ဆိုလို့ကျွန်တော်တို့ United တင်းရဲ့ဘက်ကအောင်မြင်မှုဆိုတာ away မှာရှိတယ်နော် away မှာရှိတယ်တော့တင်းနေထိုင်ကျွန်တော်တို့ကြည့်ပြီးပါအဲ့တော့နီးပြ Running ကိုကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်မြင်ရဆိုရင်တော့ Running ကပြည်တယ်မလားအသင်းတစ်ခုကိုပြောင်းလဲကောင်းပြောင်းလဲပြီးနိုင်နေမယ်အချိန်ပေးလို့ရှိရင်အတိုင်းအတာတစ်ခုဒီကောင်းကောင်းကောင်းနိုင်နေမယ်ဒါပေမဲ့ Running မှာပေါ့နော်ဒါ game management ကတော့တော်တော်လေးအားနည်းသေးတယ်လို့ကျွန်တော်ထင်တယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့သူ game တော်တွင်းနေမှာပေါ့နော်ဆုံးဖြတ်ချက်မှန်မှန်နဲ့ဒါပေါ့နော်ဖြစ်သွားကြတဲ့အကျိုးရှိသွားကြတဲ့ပွဲစဉ်တွေကနှစ်ပွဲသုံးပွဲလောက်ပဲရှိတယ်။တော်တော်များများကသိတယ်မလားသူ့အနေနဲ့ game plan မပြောင်းလဲတတ်ဘူးဖြစ်နေတယ်။ game plan မပြောင်းလဲတတ်တာပဲလားသူ့ဘေးကပေါ့နော် Kerry McKinnar တို့က sorry ပေါ့နော် Kerry McKinnar နော်သူ့ဘေးကကျွန်တော်တို့ဒါပေါ့နော်ဒါ Darren Fletcher ဟာလားသူတို့ကပဲဘယ်လိုပြောမလဲဆိုတော့အကြံဉာဏ်ပေးနေကြတာလား running ကတောင်မှလိုက်လို့နေရတာလေကျွန်တော်တို့ဘာမှနားမလဲတော့ဘူး။ဒီကြတာကတော့နော်ကလတင်းတောင်အရှူဒီဘက်ကဒုတိယပိုင်းနေပါဒီမှာလဲတင်လက်ထက်တဲ့လူကိုလဲတင်လက်ထက်နေအောင်မလဲဘူးဂိမ်းဘလူပြောင်းလဲလုပ်ရမလဲကိုတစ်ဖက်တင်းမှာပေါ့နော်ရှင်ပြိုင်ရတဲ့ကလတင်းရဲ့အာနေချက်ဘလူဘလူရှိပြီးတော့ကိုဘလူပြောင်းလဲပြုပြင်ရမလဲကျွန်တော်တို့ဓာရီကိုနီးပြဖြစ်တဲ့ရန်ရဲ့ဘက်ကအများကြီးပြောင်းလဲနိုင်ခြင်းရှိတယ်လို့တော့မထင်ဘူးဆိုတော့ဒီနေ့ပွဲတင်မှာလက်စတာစီးတီးတင်းရဲ့ဘက်ကတော့ပေါ့နော်အာအရစရာကောင်းတာကဝီစီလေးဖူဖန်တာလေးပြန်ပါလာနိုင်ပြီတကယ်လည်းကောင်းခဲ့လက်စတာရဲ့ဘက်မှာဆိုလို့ရင်ပေါ့နော်ဟာဗီဘန်းစ်ကအရင်ကောင်းခဲ့တဲ့ဟာဗီဘန်းစ်ရဲ့အင်းနာချူရဲ့ကျွန်တော်တို့က James Madison ရေပေါ့နော်ဒီကစားမ၃ယောက်ကအများကြီးအားကိုးခဲ့ရတယ်လို့တကယ်လည်းပဲအရေးချင်းရှိခဲ့တဲ့ကစားမ၃ဦးလို့ကျွန်တော်ပြောလို့ရတယ်။နောက်ဆိုတဲ့အခါကျတော့နော်ဒါ Leicester City ရဲ့ဘက်ကကျွန်တော်တို့နော်တရားစီလုံးအနေနဲ့တိုင်ပတ်နေတဲ့အတင်းဒါပေမဲ့ United လို့ကလပ်တီးမျိုးကိုသူတို့တွေအသာစီးရအောင်ကစားသွားနိုင်ခဲ့တယ်။ Manchester United ရဲ့ဘက်ကဘာ big chance creation မှမရှိခဲ့ဘူး။ဘာဂိုးနိုင်တဲ့တိတယ်မလားဘယ်လိုပြောမလဲဆိုတော့အခွင့်အရေးဖန်တီးမှုတွေအများကြီးမရှိခဲ့ဘူး။တိုက်စစ်မှုမပါတာဒါတိုက်စစ်မှုပါလဲပဲအခွင့်အရေးဖန်တီးမှုမရှိရင်အလကားပဲ။အဲ့လိုမျိုးဆိုတဲ့အခါကျတော့လောလောဆယ်မှာ United အသင်းရဲ့ဘက်ကဒီနေ့ပွဲစဉ်မှာ Leicester City တို့ကလပ်တီးမျိုးကိုတော့မနိုင်ဘူးဆိုမှတော့တော့ဖို့ဟာ United အတွင်းတွေနေရာမရှိတော့ဘူးလို့ကျွန်တော်ထင်တယ်။ဘာကြောင့်လဲဆိုတော့လောတင်မှာ Arsenal ရဲ့ဘက်ကသူတို့ဒီပေါ့နော် United ကိုလောတင်မှာ၃မှတ်ဖြတ်ထားသေးတယ်။ဒါပေမဲ့သူတို့ရဲ့နော်ဒါပြောမလို့ဆိုတော့ခါကျတော့ဟိုသူတို့ကလောတင် United ကိုပေါ့နော်သူက၂ပွဲလား၃ပွဲလားမသိဘူးအသာရသွားပြီ။နော်ဆိုတော့နော်ဆိုတော့၂ပွဲလား၃ပွဲလားဆို၂ပွဲပေါ့နော်၂ပွဲအသာရသွားပြီ။ဆိုတော့အဲ့ဒီ၂ပွဲသာသူတို့တွေနိုင်ခဲ့တယ်ဆိုလို့ရှင်တော့နော်အဲ့ဒီ၂ပွဲသာသူတို့တွေနိုင်ခဲ့တယ်ဆိုလို့ရှင်တော့ကျွန်တော်တို့ဒါအာဆင်နယ်တင်းရဲ့ဘက်ကယူနိုက်တက်ကိုဒါကိုမတ်တီဖြတ်သွားမှာကိုမတ်တီဖြတ်သွားမှာเนาะဒါမှမဟုတ်ဆိုတဲ့အခါကျတော့ဒါဘယ်လိုပြောမလဲကျွန်တော်တို့ဟိုဘယ်လိုပြောမလဲဆိုတော့မန်ချက်စတာယူနိုက်တက်ရဲ့ဘက်ကเนาะစပါးကလည်းသူတို့ထက်အမှတ်ကသားနေပြီเนาะအဲ့လိုမျိုးဆိုတဲ့အခါကျတော့ယူနိုက်တက်တင်းရဲ့ဘက်ကတော့ဟိုးကိုဝင်ဖို့အတွက်ဘလူးမန်းကိုအချိန်ကြီးမကောင်းတော့ဘူး
နော်ဒါကြောင့်လိုရတဲ့မှာဆိုလို့ကျင်တော့ Manchester United အသင်းနဲ့တော်တော်ကိုဒါတော်ဖို့အတွက်ဆိုလို့ကျင်တော့ဒါလုံးဝကိုမျှော်လင့်လို့မရတော့ဘူးလို့ကျွန်တော်ပြောလို့ရမယ်။အင်မတန်ကိုအချိန်ကြီးနည်းသွားပြီပေါ့။ဆိုတော့ကျွန်တော်တို့ဆက်လက်ပြီးတော့ဆောင်ကြည့်ရမယ်။ United အသင်းနဲ့နော်ဒါပေါ့နော်ဒါဘယ်တော့ထိသူတို့တွေဒါစွမ်းဆောင်နိုင်မလဲပေါ့နော်။တော်ဖို့ကိုသူတို့တွေပေါ့ဝင်ဖို့အတွက်အခွင့်အရေးရှိအောင်မလားပေါ့နော်။ကျွန်တော်ကတော့မထင်တော့ပါဘူးเนาะကျွန်တော်ကတော့မထင်တော့ဘူးဒါမျှော်လင့်ကြတော့အများကြီးနေပါသွားပြီလို့ကျွန်တော်ပြောလို့ရတယ်ဘာလို့လဲဆိုတော့ United ပြည်ပမာ Harry Maguire ကိုတိုင်းလည်းအဆင်မပြေခဲ့သလို Luke Shaw လို့လည်းခြေသွမ်းပြနေခြင်းမရှိခဲ့ဘူး Diego Dalot လည်းဆုတ်ပြတ်တက်နေတာပဲเนาะ Scott McTominay ဆိုလို့ရှိရင်ကျွန်တော်ဘလူးတော့နားလည်းပြရမှာမသိတော့ဘူး Defensive Midfielder နေရာဆော့ပါလေဆိုမှဒီကစားမမှာက Defensive Midfielder နေရာကိုဆော့နေတဲ့အခြေချင်းကဘာတစ်စက်မှမရှိဘူးဖြစ်နေတယ်เนาะကစားမဖြတ်ထုတ်မှုတွေမှာဆိုလို့ရှိရင်လည်းပြည့်တယ်မကျူးလို့လို့ရှိရင်ဘလုံးကမပြတ်ဘူးဖြစ်နေတယ်ဒါတွေက Immortal ကိုကျွန်တော်အနေနဲ့တော်တကူဒါအဆင်မပြေတဲ့အရာတွေပေါ့နော်ဒါကြောင့် United တင်မှာက Margaret ကိုလည်းအဆင်မပြေခဲ့ဘူးဆိုတော့နော် United တင်မှာအဆင်ပြေခဲ့တဲ့ကစားမခက်ရှားရှားရေပါဒါမျိုးတွေက United တင်တွေကောင်းတဲ့လက္ခဏာတော့မဟုတ်ဘူးပေါ့နော်ဒါကြောင့်တော့တင်မှာ United ကဒီပုံစံတိုင်းသာသူတို့ဆက်သွားမယ်ဆိုလို့ရင်တော့ Europa League တောင်မှမတည်ကြမနဲ့ Europa Conference League ဒီပါလေရောက်ကောင်းရောက်သွားနေတယ်ပြောမရဘူးနော်အဲ့လိုမျိုးဆိုတဲ့အခါကျတော့တော့ဒီနေ့ပွဲတင်မှာ United ကြာချုံးစီခဲ့တာကအဓိကဘာလို့တင်လဲဘာလို့ကြာချုံးနေလို့ပြောလဲဆိုတော့ United ဟာဒီနေ့ပွဲတင်မှာတက်မှတ်နဲ့လုံလောက်ခဲ့ခြင်းမရှိလို့ပဲတကယ်လဲကြားလို့မရဘူးရှုံလဲရှုံလို့မရဘူးလို့ကျွန်တော်ပြောခဲ့ပြီးသားဘာကြောင့်လဲဆိုတဲ့အခါကျတော့အကယ်၍အဲ့လိုမျိုးအမှတ်ရောက်ခင်မေးဆိုလို့ကျွန်တော်အာဆင်နယ်နဲ့အများကြီးကွာသွားမယ်တကယ်လဲပဲလို့ဒီမှာကွာသွားပြီအာဆင်နယ်ရဲ့ဘက်ကတော့တော်ဖို့ကိုမျိုးတွေတေချာလောက်ဖြစ်သွားပြီဆိုတော့ယူနိုက်တက်တင်ဘလိုတွေဆက်ပြီးတော့လာမယ့်ပွဲစဉ်တွေမှာကစားလာအောင်မလဲကျွန်တော်ကြည့်ရမယ်နော်ဆိုတော့ညီကလေးတို့ဘလိုတင်လဲယူနိုက်တက်ဒီနေ့ပွဲစဉ်မှာရုန်းကန်ခဲ့ရပြီးတော့အဆင်မပြေဖြစ်ခဲ့တာဟာဘာကြောင့်လို့မြင်လဲကိုမလီမှာဝင်မချက်ပြေးသွားခဲ့ပြီကျွန်တော်မျှော်လင့်ပါတယ်ကျေးဇူးအပ်ပေးတဲ့ညီကများအားလုံးကိုကျေးဇူးများတင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုတွေမှာဆက်လက်ပြရပါမယ်အားလုံးကိုကျေးဇူးပါ